မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရစေ channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောဂိမ်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိမ်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အသိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလေ20တနှစ်ဟုယူပါတနှစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်ဒီယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်20တနှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023 April မှ2024 April အထိတနစ်စာဟောစရံနှင့်ရေဒီယာများဤတက်ရောက်ကိန်းသည်အင်္ဂါသားသမီးများအသက်2 30 18 26 34 42 50 58 66ခုနှစ်ဆယ်လေးနှစ်အတွက်တည်သက်ဖြစ်ပါသည်ဗုဒ္ဓဟူးတက်ရောက်ကိန်းသည်ပြီးခဲ့သည့်နှစ်အင်္ဂါတက်ရောက်ကာလတွင်စိတ်ပိုင်းဆိုင်ရာဤခံစားချက်များပေါ်လက်လူရှုစိတ်သီးခံစိတ်ခွဲလွတ်စိတ်မမွေးနိုင်သောမြည်သူမဆိုးစိတ်ဆင်းရဲခြင်းဖြင့်ရုပ်ဆင်းရဲခြင်းပရိယေဖြစ်သောယောဂဝေဒနာအနာများကိုဆက်လက်၍ဗုဒ္ဓဟူးကျိုတွင်ခံစားရတတ်ပါသည်ထို့အပြင်လူလင်လူကောက်များနှင့်လည်းပြည့်စုံရတတ်သည်မိသားစုအရေးကိစ္စပြဿနာများပေါ်ပေါက်လာတတ်သည်ပြီးခဲ့သည့်အင်္ဂါတက်ရောက်ကာလတွင်အရာရာခွင့်လွတ်သီးခံစိတ်ထားကစိတ်ဒုက္ခမခံစားရ၎င်းကာလဗုဒ္ဓဟူးတက်ရောက်တွင်နောက်ထပ်ထပ်မံထိခိုက်ရန်အကြောင်းမရှိပုံမှန်အေးအေးဆေးဆေးနေနိုင်ပါလိမ့်မည်ယခုနှစ်တွင်ရာဟုတိုးခြင်းနာမည်ကောင်းရရှိခြင်းလူအများမှလေးစားချစ်ခင်ခြင်းလက်အောက်ငယ်သားများ၏အကူအညီရရှိခြင်းလူမျိုးခြားဘာသာခြားများ၏အကူအညီရရှိခြင်းနိုင်ငံရခြားကိစ္စရများအစဉ်ပြေခြင်းတမာတေဝနတ်ကောင်းမဆခြင်းစသည်တို့ကြုံတွေ့နိုင်ပါသည်စနေသားသမီးများစနေနံအမိရှင်များစနေနံတထတတနာပစ္စည်းများနှင့်ပတ်သက်၍ကောင်းကျိုးပေးနိုင်ပါသည်ရောင်ရောင်ဝယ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 ်ထွက်ထွက်အကျိုးခံစား권ရှိနိုင်ပါသည်ယခုနှစ်တွင်ပညာရေးနှင့်ပတ်သက်၍၎င်းမိတ်ဆွေအပေါင်းအသင်းနှင့်ပတ်သက်၍၎င်းဆရာသမားနှင့်ပတ်သက်၍၎င်းအမျိုးသမီးများနှင့်ပတ်သက်၍၎င်းဇာတာပတိသားသမီးများဇာတာပတိနံအမိရှင်များဇာတာပတိနံပါပါပပမပစ္စည်းများစသည်တို့နှင့်ပတ်သက်၍စိတ်နှောက်ရှက်ဖြစ်ရခြင်းအခက်အခဲအဟန့်တားရှိခြင်းပြဿနာပူးတွဲပါလာတတ်ခြင်းအပြစ်အနာစာမကင်းခြင်းကောင်းကျိုးခံစား권အနည်းငယ်သာရှိခြင်းအဆိုးခံပြိပကောင်းကျိုးအထိုက်လျောက်ခံစားရခြင်းရှိလိမ့်မည်ယခုနှစ်တွင်ရှင်တိဝလိဝင်ခြင်းဆွေတဲ့ပစ္စည်းများဝင်ခြင်းထွက်ခြင်းသားသမီးရရှိခြင်းလူဝင်လူထွက်ရှိခြင်းဗုဒ္ဓဟူးနံရရလာဝဖြစ်စီများဝင်ရင်းထွက်ခြင်းဗုဒ္ဓဟူးသားသမီးများဗုဒ္ဓဟူးနံအမိရှင်များဗုဒ္ဓဟူးနံရရလာဝဖြစ်စီများနှင့်ပတ်သက်၍ကောင်းကျိုးပေးနိုင်ပါသည်ရောင်ရောင်ဝယ်ဝယ်ဝင်ဝင်ထွက်ထွက်အကျိုးခံစား권ရှိနိုင်ပါသည်ယခုနှစ်တွင်အလုံးမရှိ၍ဘာလို့ရဘာကံရမှမသိဖြစ်နေခြင်းအလုံးမယန္နာခံရခြင်းအလုံး၌အပြည့်စည်းချုပ်ရင်းကျက်များခြင်းအလုံးသိရှာဖွေလိုခြင်းအလုံး၌ပြဿနာပေါ်ပြီးလျင်ရာဓုတက်တက်ခြင်းစသည့်အခြေအနေတို့ကြုံတွေ့နိုင်ပါသည်တနင်္ဂနွေသားသမီးများတနင်္ဂနွေနံအမိရှင်များတနင်္ဂနွေနံအာဣဥေအောပစ္စည်းများနှင့်ပတ်သက်၍ကောင်းကျိုးမပေးခြင်းကြုံနိုင်ပါသည်ဤကာလသည်တောက်ကြကြိုဆိုးကြိုးပေးနိုင်သောကာလဖြစ်သည်ထို့ကြောင့်ဤကာလတွင်တွားနှင့်ပတ်သက်၍ဒုက္ခပီးတတ်သည်သွေးထွက်တန်ယိုဖြစ်တတ်သည်ချော်လဲတတ်သည်
စနီးတဲ့နေ့အစဉ်မပြေဖြစ်တတ်သည်လူကြီးများတွေးတိုးတတ်သည်ခရီးသွားလာရေးကိစ္စများအစဉ်မပြေဖြစ်လိမ့်မည်ခရီးသွားရေးလာရင်ဖြင့်ဒုက္ခရောက်တတ်သည်တောက်ကြတာသမီးများတောက်ကြနံအမည်ရှင်များတောက်ကြနံတာဟပစ္စည်းများနှင့်ပတ်သက်၍စိုးကျိုးပေးတတ်သည်အရေးကြီးသောကိစ္စများကိုတောက်ကြနေတွင်မဆောင်ရွက်ရပါဤကာလတွင် တနေ့လာကျိုးစိုးကျိုးပေးနိုင်သောကာလဖြစ်သည်ထို့ကြောင့်ဤကာလတွင်ငွေကြေးခက်ခဲအလွန်ကြီးမားစွာကြုံတွေ့ရလိမ့်မည်ကိုကပေးစရာရှိတာကိုလည်းမပေးဆက်နိုင်သူများစီကရစရာရှိတာကိုလည်းမရနိုင်ဖြစ်လိမ့်မည်ငွေကြေးနှင့်ပတ်သက်ပြီးအရှက်တကွဲဖြစ်လိမ့်မည်ငွေကြေးနှင့်ပတ်သက်၍အလေကောက်ခံရလိမ့်မည်အချက်ရေးအစဉ်မပြေဖြစ်လိမ့်မည်ကားနှင့်ပတ်သက်သော ပြဿနာကြုံတွေ့ရသည်မိခင်ရှိပါကဂျမ်းမာ၏ချိုးတဲလိမ့်မည်တနေ့လာသားသမီးများတနေ့လာနံအမည်ရှင်များတနေ့လာနံကခကကကပစ္စည်းများနှင့်ပတ်သက်၍အလွန်ဆိုးကျိုးပေးလိမ့်မည်တနေ့လာနေ့မှာအရေးကြီးသောကိစ္စများကျန်းစီတိုင်မင်းကြီးမပြုရဆောင်ရွက်ခြင်းမပြုရပါယခုနှစ်တွင်အင်္ဂါနံများမထင်မှတ်ပေကောင်းကျိုးပေးတတ်သည် စက်ပစ္စည်းများလေမမျော်လင့်ဘဲနဲ့ဝင်လာတတ်သည်ထို့တို့တွင်ပါကကောင်းပါသည်အင်္ဂါနံစစစစညပစ္စည်းများမမျော်လင့်ဘဲမထင်မှတ်ဘဲနဲ့ဝင်လာတတ်ပါသည်အင်္ဂါသာသမီများအင်္ဂါနံအမည်ရှင်များမမျော်လင့်ဘဲနဲ့ကောင်းကျိုးပေးပါလိမ့်မည်ဗုဒ္ဓဟူးတက်ရောက်ယေရယာနမောဘုဒ္ဓတ္တပရိစေဝဆိတ်ပါ နမောတေကာထာမေတ္တာတုံ့ရွတ်ပါမေမျိုးထံဘရောက်တာဆောင်ပါတန်ဃာရမြအားအာယုံဆုံးကတ်လူပါမြတ်စွာဘုရားရှင်အားနနဲ့အာယုံတက်တွင်မျက်နှာတိတ်တော်ရီကတ်လူပါဖရာเจ้าဆောင်တန်ရှင်ရေလို့ပါကျမ်းမာရဲ့ညံ့သူအားငွေလှူပါတန်ဃာတော်မိဝဆရာသမားများအားရွှေရည်လှူပါမွေးမွေးနနဲ့ 9 မိမ့်ဆင်နိုင်ခွဲတွင်တကိုးကြီးဖျားရုပ်ပွားတော်၏မျက်နာတွင်ရွှေတင်ငန်းကတ်လူပေးပါခလေးတွေကိုတကြားလုံးဝေပေးပါငွေပန့်တကူပြစ်ပါခိုးစားငါးစာကျွေးပါငါးရှိကောင်ရှင်နိုင်သောရေပင်လှုပ်ပေးပါအိမ်ဖျားတွင်နာနတိပန်းတိကတ်လူပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောယေရယာများပြုလုပ်ပေးခြင်းအဖြစ် အစိုးရပြပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောကိန်းများသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစာကိန်းနှင့်အသက်ကိန်းကံတုံးပါနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကြွားချပါလိမ့်မည် ဝိစာချန်နယ်ကိုစပ်စခရိုက်လုပ်၍အသင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်နှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ